ပါနေငယ်ရှင်းနေများအဖွဲ့နဲ့နိုင်ငံတကာရပ်ပတ်အဖွဲ့အစည်းဖြစ်တဲ့ HWPL တို့ပါဝင်ပြီးလှုပ်တဲ့ညီလာခံတစ်ခုကိုဖေဖော်ဝါရီလ၂ရက်နေ့မနက်ပိုင်းကလော်ဒီဟိုတယ်မှာကျင်းပခဲ့ပါတယ်။ TPCW ငြိမ်းချမ်းရေးညင်ညာခြင်းနဲ့ CSA ရေးညင်ညာခြင်းစာတမ်းကိုမြန်မာနိုင်ငံငြိမ်းချမ်းရေးအတွက်အသုံးဝင်တဲ့အချက်တွေပါဝင်လာကြောင်းအခုလိုဖတ်ကြားရတာဖြစ်ပါတယ်။ HWPL ရဲ့ငြိမ်းချမ်းရေးဆောင်ရွက်မှုတွေကအဓိကအဖြစ်နှစ်ခုရှိပါတယ်။တစ်ခုကတော့ DPCW Declaration of Peace and Cessation of War နောက်တစ်ခုကတော့ HWPL WARP Office အဲ့ဒါကတော့မတူညီတဲ့ဘာသာတရားတွေနဲ့စကားဝိုင်းပြုလုပ်ပေးတာပါဒါက HWPL ရဲ့လှုပ်ဆောင်ရမှာအဓိကတော့ချက်ပါပဲလူကုန်တိတ်ခနိုင်ငံရေးဆိုင်ရာတွေဘာသာရေးကောင်းဆောင်တွေနဲ့အတူတကွလှုပ်ဆောင်ကြတာပါ DPCW ကြီးညာချက်ကိုဖော်ကြားပေးတဲ့တရားလွတ်တော်ရှိနေကမြန်မာနိုင်ငံ2008ဖွဲ့စည်းပုံနဲ့မကိုင်းညီတဲ့အပိုင်းတွေပါနေတာကြောင့်ရှင်းလင်းပြဖို့အတွက်ဖတ်ကြားပေးရတာဖြစ်တယ်လို့ဆိုပါတယ် DPW ဆိုတာဒီ Declaration of Cease as Wars ဘာအဲ့ဒီကြေညာစာတမ်းမှာပါတဲ့အခြေလေးတော်တော်များများဒီမြန်မာနိုင်ငံအတွက်အသုံးပြုလို့ရတယ်ဘာလဲဘာလဲဘာလို့သူတို့ကဒီမိုကရေစီနိုင်ငံဖြစ်နေကြနေပြီလေနောက်သူတို့ကဒါမှမဟုတ်သိတဲ့အတွက်ဘာဖြစ်ဘာလာမယ်သိတဲ့အတွက်သူတို့ပြုပြင်ထားတဲ့စာတမ်းလေးပါအဲ့တော့အဲ့ဒီစာတမ်းလေးကိုကျွန်တော်တို့ကကြည့်လိုက်ရတယ်ကျွန်တော်တို့လိုအပ်တာယူသုံးလို့ရတာပေါ့နော်အထောက်ဖြစ်နေပါတယ်အများကြီးအကျိုးရှိနေပါတယ်ငင်းငယ်ဆိုတာစစ်ပွဲခုတွေကိုမဆိုလိုပဲတရားဥပဒေစိုးမိုးမှုမရှိတာကလည်းငင်းငယ်နဲ့ဆိုင်နေတယ်လို့ဦးရှိန်ကပြောပါတယ် DPCW ကြီးညာစာရန်နေတယ်ကအပိုက်ရှင်မှာလူလက်စာကိုးကဲငွေကိုထိမ့်သိမ်းစောင့်ရှောက်ပေးရမည်အပိုက်ကမှဘာသာပေါင်းစုံနဲ့အတိုင်းအတာလူမျိုးတွေကြားငင်းငယ်စာအထူးကနေထိုင်ခြင်းကိုမြင့်တင်ပေးရမည်အပိုက်စေဝါငင်းငယ်နဲ့ရည်ကြည်မှုကိုဖြန့်ဝေပေးရမည်လို့ဖော်ပြထားတာတွေရှိနေပါတယ်